ဆောက်တဲ့လို့မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဟို voice of မြန်မာအတွက်ခုလိုချိန်ပေးတဲ့အတွက်လည်းကျွန်တော်တို့အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီလိုလားလေးတွေနည်းနည်းမေးမြန်းဖို့ပြုပါခင်ဗျာမေးပါဗျာဟုတ်ကဲ့ခုလက်တလုံးမှာဒီစားတို့ရောင်သူလွတ်တော်မှာဖွဲ့စည်းပုံပြင်ဆင်ရေးအကြောင်းအရာတွေကတော်တော်လေးအချိန်မြင့်လာပါတော့အဲ့တော့စားတို့ပါတီအနေနဲ့ဒီဖွဲ့စည်းပုံပြင်ဆင်ရေးမှာဘယ်လိုခန့်ကန်နာတွေကပါမလဲဘာတွေပြင်ဆင်ထားတာများရှိလဲဟိုကျွန်တော်တို့ကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာဟိုအခုပြည်ထောင်စုလွတ်တော်ကနေပြီးတော့စပြီးတော့လှုပ်ရှားလိုက်တဲ့လှုပ်ရှားမှုကသူကဥပဒေနဲ့မညီဘူးဆိုတာကျွန်တော်တို့ပထမဆုံးစပြီးတော့ထောက်တယ်ဥပဒေနဲ့အညီသာဆောင်ရွက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေဒီကြာခန့်ခန့်နာနေပြီးတော့ပါဝင်ဆောင်ရွက်တယ်သို့တော်လည်းပဲဥပဒေနဲ့မညီတော့လည်းပဲသူတို့တွေဆက်ပြီးတော့ဟိုကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ပေါ့နော်45ဦးကော်မတီဖွဲ့တယ်ကျွန်တော်တို့ပါတီအနေနဲ့ရတော့2ယောက်ပေါ့နော်ကိုရာရတယ်အဲ့ဒီ2ယောက်ကိုရာရတဲ့အပေါ်မှာကျွန်တော်တို့လူချင်းပေးပြီးတော့အခုပါဝင်ဆောင်ရွက်ပေးနေတယ်ခုဒီလက်ရှိအနာရနေတဲ့ NLD ပါတီကစကြရဒီဖွဲ့စည်းပုံပြင်ဆင်ရေးဆိုပြီးတော့သူကျုံသွားခဲ့တယ်ကျုံခုဒီ3နှစ်တတန်းရောက်ခါမှာဒီဘက်ဟိုပြောရရင်ကုန်ကတက်ကုန်ကနီးကကြာမှာဖွဲ့စည်းပုံပြင်ဆင်ရေးဆိုပြီးတော့စောင်းပေးပြီးတော့ဟိုအင်နဲ့အားနဲ့လှုပ်လာတာဘလို့ကြောင့်လို့သုံးသက်လို့ရကျွန်တော်တို့ကဟိုဒီပုံမှာသုံးသက်လို့ရတယ်လဲဆိုတော့သူတို့လှုပ်နေတဲ့အပိုင်းတွေပေါ်မှာတော့ပါတီတစ်ဖွဲ့နဲ့တစ်ဖွဲ့အမုန်းပွားစီမံဟာမျိုးတော့ကျွန်တော်တို့ကမလိုလားပါဘူးဒါပေမဲ့လို့အမှန်တကယ်ရီဟိုပါပေါ့နော်ရီကောက်ပွဲမှာရီမန်းချက်နဲ့သူတို့တွေဒါလှုပ်ပြုတ်ခဲ့ဆိုခဲ့တာပဲတကယ်ပြင်မယ်ဆိုလို့ရှိရင်တော့ဒါတော့ပထမကျွန်တော်တို့နှစ်ကုံပိုင်းသူတို့တောင်းယူတဲ့ပထမနှစ်ကုံပိုင်းလောက်ကစပြီးတော့လုံးမယ်ဆိုလို့ရှိရင်ဒီအချိန်ဆိုရင်တော့တော်တော်တာသွားနေလိမ့်မယ်လို့ကျွန်တော်မြင်တယ်။အဲ့တော့အခုလက်ရှိအချိန်မှာတကယ်လုံးဝမဲ့ဟာကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလားပြည်သူလူထုရဲ့စာဝတ်နေရေးမပြည်လည်မှုတွေလားကျွန်တော်တို့ပြည်သူလူထုရဲ့စီးပွားရေးကြဆင်းနေမှုတွေနိုင်ငံရဲ့စီးပွားရေးကြဆင်းနေမှုတွေဒါတွေကိုဇောင်းပေးလုပ်ဖို့မလိုဘူးလားတစ်ဖက်ကလည်းပဲကျွန်တော်လက်ထက်တုန်းကဘယ်လိုလုပ်ခဲ့တယ်လဲဆိုလို့ရှိရင်ပြည်သူလူထုရဲ့စာဝတ်နေရေးနဲ့နိုင်ငံရဲ့စီးပွားရေးကိုလည်းလုပ်တယ်တစ်ဖက်ကပြင်သင်းပြင်ရတဲ့ဒီဥပဒေကိုလည်းပဲကျွန်တော်ကပြင်ဖို့အတွက်ပိုင်းခြားခွဲပြီးတော့ကျွန်တော်ကနေအဲ့လိုဆောင်ရွက်ခဲ့တဲ့တာဂါတွေရှိပါတယ်ဒီနမူနာတွေယူပြီးတဲ့အခါကျတော့ဒီလက်ရှိအဖွဲ့အစည်းအားဆိုလို့ရှိရင်ပထမသူတို့တောင်းယူတဲ့နှစ်ကုံပိုင်းလောက်ကစပြီးထိုကဲ့သို့များလှုပ်လို့ရှိရင်နိုင်ငံရဲ့စီးပွားရေးလည်းမြင့်တက်လာမယ်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလည်းပဲတော်တော်ခရီးရောက်နေမယ်အနေအထားဖြစ်တယ်ပေါ့နော်ဒါတစ်ချက်နောက်ချက်ကသူတို့တွေဒီအခုကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့တွားနေလမ်းကြောင်းကဟိုခက်ခဲလိမ့်မယ်လို့သူတို့ထင်ပြီးတော့ဒါ27ပင်လုံးလုံးဟာမျိုးနဲ့လှုပ်ခဲတဲ့ဟာကိုလည်းပဲတွားပြီးတွေ့ရတယ်အဲ့ဒီပုံမှာတိုင်းသားတွေဒီကနေပြီးတော့သူတို့သာလှုပ်လို့ရှိရင်ပူပေါင်းပါဝင်လာကြလိမ့်မယ်လို့ဒီလိုပဲမြင်ခဲ့ကြတယ်နဲ့တူပါတယ်အဲသို့တော်လည်းပဲတိုင်းသားတွေအနေနဲ့ကလည်းပဲအဲတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ကြည့်ပြီးတော့မှသူတို့ပူပေါင်းပါဝင်ဆောင်ရွက်ကြမှာပဲလေဟုတ်ကဲ့အဲ့လိုနေထားနေဆိုတဲ့ခါကျတော့ဒီတစ်ဖက်ကနေပြီးတော့အချိန်မပေးတဲ့အချိန်မှာဒီတစ်ဖက်ကိုပြန်လှုပ်သလားလို့ဒီလိုလည်းပဲကျွန်တော်တွေးမိတာပေါ့ဒါကတော့သူတို့မှပဲအတီးဆုံးဖြစ်ပါလိမ့်မယ်ကျွန်တော်မှတ်ချက်ပေးဖို့ဟိုတိတ်မသိတော့ပါဘူးဗျဟုတ်ကဲ့ဒီနောက်ဆုံးအနေနဲ့မေးရရင်ဒီဦးသိန်းထွန်းတယောက်တည်းသဘောထားဖြစ်ဖြစ်ပါတီနေနဲ့ဖြစ်ဒီဖွဲ့စည်းပုံပြင်ဆင်ရေးတချို့ကလည်းဖွဲ့စည်းပုံကြီးကတည်ရေးမှကိုပဲကောင်းမယ်ပြင်ဖို့ရရန်ခက်ခဲတယ်လို့ပြောကြတဲ့လူတွေရှိတယ်အဲ့တော့ဒီကောင်ပြင်ဖို့ရလွယ်နေပြင်ဖို့ပဲအာတန်လာလုံးဝဖျက်တဲ့နယ်ဆိုတာမျိုးပဲကောစိတ်တင်းညွတ်တာမျိုးရှိဘူးလားဗျဟုတ်ပါဗျာကျွန်တော်ကဒီဖွဲ့စည်းပုံအခြေခံဥပဒေကအခုလက်ရှိဟိုကျွန်တော်တို့ဒီမိုကရေစီကိုလူလားပါတယ်ဆိုတော့လူတိုင်းရဲ့ကျေးဇူးရှင်ဆိုရင်မမအောင်ဘာကြောင့်လဲဆိုရင်ဒီဖွဲ့စည်းပုံကြီးကြောင့်မလို့ဒီမိုကရေစီအစိုးရဒါဒုတိယတက်တန်းတော်ရောက်လာပြီပထမကြိမ်တက်တန်းမှာလည်းပဲကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပဲအုပ်ချုပ်ဟိုကျွန်တော်စီမံခန့်ခွဲပြီးတော့တိုင်းပြည်ရဲ့ဖွံ့ဖြိုးမှုတွေတစ်ချိန်လုံးရတဲ့တာလွန်ကောင်းမွန်တဲ့တိုးတက်မှုတွေကျွန်တော်ဆောင်ရွက်ပေးနိုင်ခဲ့တယ်။ဒါဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေကြောင့်မလို့အဟံဒါဖြစ်နေလို့လား။လူပုဂ္ဂိုလ်ရဲ့စီမံခန့်ခွဲမှုကြောင့်လားဆိုတာတစ်ချက်စဉ်းစားဖို့လိုပါတယ်။အဲ့တော့အဓိကကတော့ဖွဲ့စည်းပုံအခြေခံဥပဒေတွေဘယ်လိုပဲပြင်နေပြင်နေလူတွေရဲ့ mindset တွေလူတွေရဲ့လုံမှုကိုင်မှုတွေလူတွေရဲ့လုံနီးကိုင်နီးတွေလူတွေရဲ့ဆုံးဖြတ်မှုတွေဒီဟာတွေပေါ်မှာအခြေခံလိမ့်မယ်လို့တစ်ချက်ကျွန်တော်ပြောကြလို့ပါတယ်။နောက်ချက်ကတော့ပါလဲဆိုလို့ရှိရင်ဖြစ်လိုက်မယ်ဆိုလို့ရှိရင်ဘလို့အကျိုး
ရုံးမှုတွေဖြစ်လာမလဲဆိုတာတွေးထားဖို့လိုပါလိမ့်မယ်เนาะအားလုံးဟာအခုသွားနေတဲ့အုပ်ချုပ်ရန်နေရာဥပဒေပြည်ရန်နေရာတရားစီရင်ရန်နေရာအားလုံးဒီဖွဲ့စည်းပုံအခြေခံဥပဒေကြီးပေါ်မှာအခြေတည်ပြီးတော့မှသွားနေတဲ့ဟာဖြစ်ပါတယ်ဒါကြောင့်မလို့ဟိုဒီဟာဒီဖြစ်မလားပြင်မလားဆိုတဲ့ဟာမေးစရာတော့မလိုတော့တဲ့အနေအထားရှိပါတယ်နောက်ချက်ဖွဲ့စည်းပုံအခြေခံဥပဒေအခန်းဆက်နဲ့မှာဖြစ်လိုက်ပါဆိုတဲ့ဟာတစ်ချက်မှမပေါင်းပြင်ဆင်ရမယ့်အဆင့်တွေပဲပါပါတယ်ဒါကြောင့်မလို့ဒီပြင်ဆင်ရမယ့်အပိုင်းတွေမှာအဲ့ဒီ process အညီပဲသွားမှသာလျင်တင့်တော်မယ်မအောင်မြင်နိုင်စရာအကြောင်းမရှိဘူးဘာကြောင့်လဲဘုံကြီးမှန်းချက်ထားကြရမယ်နော်ဘလို့ဘုံကြီးမှန်းချက်လဲလက်ရှိပုံကူတွေကလည်းသဘောတူမယ်ပြည်ခိုင်မျိုးကလည်းသဘောတူမယ်တက်ကလည်းသဘောတူမယ်တိုင်းရင်းသားပါတီအားလုံးကလည်းပဲသဘောတူမယ်ဘုံကြီးမှန်းချက်ဘုံသဘောတူညီချက်နော်အဲ့ဒါအလုံးတန်းမှအရေးကြီးပါတယ်။261ဆိုလို့ရှိရင်ပြစ်ပယ်စရာအကြောင်းမှမရှိဘူး။ဘယ်အကြောင်းအခုအကြောင်းမျိုးမျိုးပြပြီးတော့ပြစ်ပယ်ခြင်းနဲ့သူတွေကတို့မှမလုပ်ရဘူးဆိုရင်ပတ်မကြီးထိုးဖောက်မယ်ဆိုတဲ့ပုံစံမျိုးတွေများဖြစ်နေမလား။ကျွန်တော်တို့တိုင်းရင်းသားပြည်သူတွေရဲ့မျက်နှာကိုလည်းကြည့်ကြပါဦး။ကျွန်တော်တို့တွေစီတိုင်းရင်းသားပြည်သူတွေအတွက်သက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်တွေရဲ့အကျိုးတကယ်ကိုရှေ့ရှုပြီးတော့261ကိုဥပမာပေးပြီးတော့ကျွန်တော်စတင်လိုက်ခြင်းဖြစ်ပါတယ်။အလားတရာတူသောပုံမှန်များကိုလည်းပဲကျွန်တော်တို့တွေစီစဉ်ဆောင်ရွက်နေကြောင်း။ဒါကြောင့်မလို့ဖွဲ့စည်းပုံအခြေခံဥပဒေပြင်မလားဖြစ်မလားဆိုတော့ဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်လို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီအဖွဲ့စည်းအသီးသီးနဲ့အားလုံးကိုဖျက်ရမရောက်ဘူးလားလို့ကျွန်တော်တို့ဒီလိုပဲပြောကြလို့ပါတယ်။ဒါကြောင့်မလို့ဘဲစနစ်ပဲဖြစ်ဖြစ်လူတွေရဲ့စေရင်စေနာနဲ့သူတို့ရဲ့စီမံခံကွဲမှုသူတို့ရဲ့မျှတမှုပုံမှာမူတည်တယ်ဆိုတဲ့ဟာလေးကျွန်တော်အနေနဲ့ဒါလက်ရှိအနေအထားမှာဒီတိုင်းပဲသွားနေရမှာပဲလို့ကျွန်တော်ပြောကြလို့ပါတယ်ဗျဟုတ်ကဲ့ဆရာဦးသေးတွန်းကျွန်တော် voice မြန်မာအထူးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့လည်း voice မြန်မာကိုအများကြီးကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဗျ